English alphabets လေးတွေကိုအစဉ်တိုင်းမဟုတ်ဘဲနဲ့သူ့ရဲ့ sounds alike group alike ဆိုခဲ့ဘူးလားဒီဗီဒီယိုလေးမှာလေ့လာကြည့်အောင်ပထမဆုံး group က A sound ထွက်တဲ့ letters လေးတွေပါဒါတွေက A H J K ဒီ letters တွေအကုန်လုံးက A sound ထွက်ပါတယ် The second group က E sound ထွက်တဲ့ letters လေးတွေဒါတွေက B C D E G P T V ဒီ letters လေးတွေအကုန်လုံးက E sound လေးထွက်ပါတယ်တတိယ group က F sound ထွက်တဲ့ letters လေးတွေပါဒါက F L M N S X ဒီ letters လေးတွေအကုန်လုံးမှာ F sound ရှိပါတယ်နောက်တစ် group ကတော့ I sound ထွက်တဲ့ letters လေးတွေဒါကတော့နှလုံးပဲရှိပါတယ် I Y နောက်တစ် group က O sound ထွက်တာကတော့တစ်လုံးနဲ့ပဲရှိပါတယ်ဒါကတော့ letter O U sound ထွက်တဲ့ letters group မှာတော့ Q U W ဆိုတဲ့ letters လေးတွေရှိပြီးတော့ letter R ကတော့ R sound ရှိတဲ့တစ်လုံးနဲ့သော letter ဖြစ်ပါတယ်နောက်ဆုံး letter လေးကတော့ letter Z ပါ Z UK accent မှာ Z လို့ထွက်ပြီးတော့ US accent မှာတော့ Z လို့ထွက်ပါတယ်အဲ့တော့ Z မှာတော့အတန်ကနှစ်ခုရှိတာပေါ့နော်ဒီ letters လေးတွေက group alike လဲဒီလိုမျိုးအတန်တူလေးတွေရှိတယ်ဆိုတာကို phonetics လေ့လာအချင်းမှာပုံစိတ်ဝင်စားစရာကောင်းတဲ့အတွက်ကြောင့် share လုပ်လိုက်ခြင်းဖြစ်ပါတယ် See you in the next video သူရဲ့ sounds alike group alike ဆိုခဲ့ဘူးလားဒီဗီဒီယိုလေးမှာလေ့လာကြည့်ရအောင်ပထမဆုံး group က A sound ထွက်တဲ့ letters လေးတွေပါဒါတွေက A H J K ဒီ letters တွေအကုန်လုံးက A sound ထွက်ပါတယ် The second group က E sound ထွက်တဲ့ letters လေးတွေဒါတွေက B C D E G P T V ဒီ letters လေးတွေအကုန်လုံးက E sound လေးထွက်ပါတယ်တတိယ group က F sound ထွက်တဲ့ letters လေးတွေပါဒါက F L M N S X ဒီ letters လေးတွေအကုန်လုံးမှာ F sound ရှိပါတယ်နောက်တစ် group ကတော့ I sound ထွက်တဲ့ letters လေးတွေဒါကတော့နှလုံးပဲရှိပါတယ် I Y နောက်တစ် group က O sound ထွက်တာကတော့တစ်လုံးနဲ့ပဲရှိပါတယ်ဒါကတော့ letter O U sound ထွက်တဲ့ letters group မှာတော့ Q U W ဆိုတဲ့ letters လေးတွေရှိပြီးတော့ letter R ကတော့ R sound ရှိတဲ့တစ်လုံးနဲ့သော letter ဖြစ်ပါတယ်နောက်ဆုံး letter လေးကတော့ letter Z ပါ Z UK accent မှာ Z လို့ထွက်ပြီးတော့ US accent မှာတော့ Z လို့ထွက်ပါတယ်အဲ့တော့ Z မှာတော့အတန်ကနှစ်ခုရှိတာပေါ့နော်